ချက်ဟက်မြန်မာကိုအားပေးနေကြတဲ့မြေပြပြည်သူပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ CHN Premier Review အစီအစဉ်လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ရှင်မြန်ကစားမယ် Thai Republic မှာမြန်မာလက်ရွေးစင်ကစားသမားများပါဝင်ကစားနေတဲ့ကလပ်အသင်းတွေရဲ့အချက်အလက်လေးတွေကိုဒီအစီအစဉ်လေးမှာနှိမ့်ချုပ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့ရှင်မြန်ကစားမယ် Republic ပွဲစဉ်ဒီမှာတော့မြန်မာလက်ရွေးစင်ကစားသမားကြီးဖြစ်တဲ့တန်းပိုင်းအီဆိုးနဲ့လွန်မောင်းတို့ပါဝင်ကစားနေကြတဲ့ချင်းမိုင် United ကစဲစဲ FC နဲ့လယောင် FC စတဲ့အသင်းတွေလည်းရှင်မြန်ကြရမှာဖြစ်ပါတယ်တန်းပိုင်းပါဝင်ကစားနေတဲ့ချင်းမိုင် United အသင်းကတော့ Thailand League Club Prime Bangkok အသင်းနဲ့ Thai Sanor ချင်းညနေ3:00ညမြန်မာစံတော်ချိန်2:00ပွဲမှာရှင်မြန်ရမှာဖြစ်ပါတယ်။ချင်းမိုင်ယူနိုက်တက်ကတော့နောက်ဆုံး5ပွဲကစားထားရမှာ2ပွဲနိုင်ရရှိထားပြီးကြံ3ပွဲကတော့တည်ရရလက်ထွက်ပေါ်ထားတာဖြစ်ပါတယ်။ Prime Bank ကောအတင်းကတော့နောက်ဆုံး5ပွဲမှာ3ပွဲနိုင်ရရှိထားပြီးတပွဲတည်ရနဲ့တပွဲရှုံးထားရလည်းဖြစ်ပါတယ်ခင်ဗျာ။ ISO ပါဝင်ကစားနေတဲ့ Kaseza FC အတင်းကတော့ Thai League 3မှာ9ပွဲဆက်နေတဲ့ Patani FC အတင်းနဲ့ Thai စံတော်ချိန်4:00ပွဲမြန်မာစံတော်ချိန်4:00မှာရှင်မြန်ရမှာဖြစ်ပါတယ်။ Kaseza FC အတင်းကတော့နောက်ဆုံး5ပွဲမှာတပွဲသာအနိုင်ရရှိထားပြီး2ပွဲတည်ရ2ပွဲရှုံးဆိုတဲ့ရလက်ထွက်ပေါ်ထားက Patani အတင်းကတော့5ပွဲဆက်အနိုင်ရရှိထားရလည်းဖြစ်ပါတယ်။လွန်မောင်းပါဝင်ကစားနေတဲ့ Leong FC အတင်းကတော့အရှိဆုံး Thai League 3 Club Banhai United အတင်းနဲ့ရှင်မြန်ရမှာဖြစ်ပြီးဒီပွဲစဉ်ကိုတော့ Thai စံတော်ချိန်ညနေ6:00မြန်မာစံတော်ချိန်ညနေ9:00ပွဲမှာကျင်းပပြုလုပ်မှာဖြစ်ပါတယ်။ Leong FC အတင်းကတော့နောက်ဆုံး5ပွဲမှာ2ပွဲနိုင်2ပွဲသရီတပွဲရှုံးရလက်ထွက်ပေါ်ထားပြီး Banhai United အတင်းကတော့2ပွဲနိုင်2ပွဲသရီကြက2ပွဲရှုံးထားရလည်းဖြစ်ပါတယ်။ Kaseza FC အတင်းနဲ့ Patani FC အတင်းပွဲစဉ်ကိုတော့မြန်မာလက်ရွေးစင်ကစားသမားအီဆိုးအနေနဲ့လွဲကြောင်မှာဖြစ်ပြီးလွန်ခဲ့တဲ့3ရက်ကမှလီဂ်ပွဲကစားထားတာကြောင့်နီးပြတ်မှအနားပေးထားတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။